မင်္ဂလာပါခင်ဗျာ11ရက်သံရဲ့ဇန်နဝါရီလ24ရက်နေ့နေ့လယ်ကင်းသတင်းတိုင်းထုတ်လွှင့်မှုအစီအစဉ်စတင်တော့မှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကားစေးကွက်နဲ့ပတ်သက်ပြီးလွယ်ကူစွာတင်သွင်းရောင်းချဝယ်ယူနိုင်မဲ့ရန်ကုန်မားကတ်တစ်ခုတည်ထောင်ခြင်းကြောင်းရန်ကုန်တိုင်းဝန်ကြီးချုပ်ပြောကြားတဲ့ဆိုတဲ့သတင်း။နေပြည်တော်မှာဖော်ဆောင်မဲ့မြေခွက်နဲ့အင်အားစီမံကိန်းများမှာနေပြည်တော်တည်ဆောက်ရေးကြောင့်လေယာဉ်မြေသိမ်းဆည်းခံခဲ့ရပြီးနေထိုင်စရာအခက်အခဲရှိနေသူများကိုဦးစားပေးနေရာချထားမယ်ဆိုတဲ့သတင်း။ဘေးခရိုင်ဝဇုံအောက်ကျေးရွာရှိဥယျာဉ်ခြံတစ်ခုအတွင်းမပေါက်ကွဲသေးတဲ့လက်ပြမိုင်ပုံများတွေ့ရှိရတဲ့ဆိုတဲ့တင်ရေဘေးအန္တရာယ်ဆိုးရိမ်ရမှုကြောင့်ဇလွန်ကန်းနာတာနယ်နမိတ်အတွင်းနေထိုင်သူများပြောင်းရွှေ့ပေးရန်တိုင်းအစိုးရညွှန်ကြားတဲ့ဆိုတဲ့တင်ကလောမြို့နယ်နန်းပံတက်ကျေးရွာရှိရှမ်းရိုးမှဆင်စကန်းကိုခရီးသွားများပုံမူလာရောက်လည်ပတ်စေရန်အစီအမြင့်တင်မယ်ဆိုတဲ့တင်အာနာသိန်းရန်အမိန့်ပေးနေတယ်ဟုအမေရိကန်ကိုဗင်နီဇွဲလာဆွတ်ဆွဲတယ်ဆိုတဲ့တင်တော်ရိုင်းတရိတ်ဆန်အစိပ်ပိုင်းများကိုလာအိုနိုင်ငံသို့မှောက်ခိုတင်သွင်းမဲ့အမျိုးသား၄ဦးကိုထိုင်းရဲတပ်ဖွဲ့အချိန်မီဖမ်းဆီးနိုင်ခဲ့ရတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကားစေးကွက်နဲ့ပတ်သက်ပြီးလွယ်ကူစွာတင်သွင်းရောင်းချဝယ်ယူနိုင်မဲ့ရန်ကုန်မားကတ်တစ်ခုတည်ထောင်ခြင်းကြောင်းရန်ကုန်တိုင်းဝန်ကြီးချုပ်ပြောကြားရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်သူများအနေနဲ့ကားနဲ့ပတ်သက်ပြီးလွယ်ကူစွာတင်သွင်းရောင်းချဝယ်ယူနိုင်မဲ့ရန်ကုန်မားကတ်တစ်ခုတည်ထောင်ခြင်းနဲ့လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါတယ်။ပထမအကြိမ်အပြည်ပြည်ဆိုင်ရာမော်တော်ယာဉ်ပြပွဲ2019 First Yangon International Motor Show 2019ဖွင့်ပွဲအခမ်းအနားကိုဇန်နဝါရီလ23ရက်နေ့နနက်ပိုင်းက Yangon Convention Center YCC မှာပြုလုပ်ခဲ့ပါတယ်။အဲ့ဒီအခမ်းအနားမှာဝန်ကြီးချုပ်ကအမှားစကားပြောကြားမှုမှာထည့်သွင်းပြောကြားခဲ့တာပါ။ဒါကြောင့်မို့နိုင်ငံကပွဲတွေကိုကျွန်တော်တို့ Yangon မှာပြပွဲဖြစ်ဆောင်ရွက်ခြင်းအပြင်ရောင်းမဲ့သူတွေပေါ်ဝယ်မဲ့သူတွေပေါ်အားလုံးရန်ကုန်ကိုလာရောက်ပြီးရန်ကုန်မှာဝယ်ကူရလွယ်လွယ်ကူကူနဲ့တင်သွင်းရောင်းချဝယ်ယူလို့ရတဲ့ဈေးကွက်တစ်ခုအဖြစ်နဲ့ရန်ကုန်မက္ကတ်ကိုကျွန်တော်ပြုလုပ်ချင်ပါတယ်ရန်ကုန်မားကတ်တစ်ခုတည်ထောင်ဖို့အခုလိုကားပြပွဲများစွာဟာအရေးကြီးတဲ့အခမ်းအနားမှာပါဝင်ပြီးနောက်တစ်ချိန်မြန်မာနိုင်ငံမှာမော်တော်ကားနဲ့ပတ်သက်ပြီးအမြင်ကိုလည်းဦးဖြိုးမင်းသိန်းကအခုလိုပဲဆက်လက်ပြောပါတယ်အခုလိုပြပွဲတွေဟာအရေးကြီးတဲ့အခမ်းအနားမှာရှိပါတယ်မော်တော်ကားနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်မြန်မာလူမျိုးတွေဟာမော်တော်ကားကောင်းကောင်းတွေကိုကြိုက်ပါတယ်။မော်တော်ကားစီးရတာကိုလည်းဂုဏ်ယူပါတယ်။ဒါကြောင့်မို့မော်တော်ကားစီးကွက်ဟာမြန်မာပြည်မှာအများကြီးကြဲကြဲပြန့်ပြန့်ဖြစ်လာဖို့အလားအလာကြီးများစွာရှိပါတယ်။မြန်မာနိုင်ငံလုံးမှာလူကြီးတန်း90ကျော်ရှိတဲ့နေရာမှာကားအရေအတွက်ဟာ8000လောက်ပဲရှိပါတယ်။ပထမအကြိမ်အပြည်ပြည်ဆိုင်ရာမော်တော်ယာဉ်ပြပွဲ2019 First Yangon International Motor Show 2019ကိုဇန်နဝါရီလ23ရက်နေ့မှစတင်ကဇန်နဝါရီလ28ရက်နေ့ထိရန်ကုန် Convention Center YCC မှာပြသလျက်ရှိပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နေပြည်တော်မှာဖော်ဆောင်မဲ့မြေခွက်နဲ့အင်အားစီမံကိန်းများမှာနေပြည်တော်တည်ဆောက်ရေးကြောင့်လေယာဉ်မြေသိမ်းဆည်းခံခဲ့ရပြီးနေထိုင်စရာအခက်အခဲရှိနေသူများကိုဦးစားပေးနေရာချထားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နေပြည်တော်တည်ဆောက်ရေးစီမံကိန်းကြောင့်လေယာဉ်မြေသိမ်းဆည်းခံရပြီးနေထိုင်စရာအခက်အခဲရှိနေတဲ့သူတွေကိုနေပြည်တော်စီပင်သာရေးကော်မတီကဖော်ဆောင်ရန်စီစဉ်နေတဲ့မြေခွက်စီမံကိန်းနဲ့အင်အားစီမံကိန်းတွေမှာဦးစားပေးနေရာချထားဖို့စီစဉ်ဆောင်ရွက်နေတယ်လို့နေပြည်တော်ကောင်စီဝင်ဦးညီထွန်းကပြောပါတယ်အဲ့ဒီလိုပြောကြားမှုကိုဇန်နဝါရီလ23ရက်နေ့ကကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာနေပြည်တော်ဒက္ခိဏသီရိမဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတန်းစင်ထွန်းမေးမြန်းတဲ့လေယာမြေထောက်ပံ့ခြင်းနေပါစွာရရှိခဲ့သူတွေအတွက်တံပိုးနဲ့အင်အားမြေခွက်များဖော်ထုတ်ရောင်းချပေးရန်အစီအစဉ်ရှိမရှိမေးခွန်းကိုဖြေကြားရမှာပြောကြားခဲ့တာဖြစ်ပါတယ်။နေပြည်တော်တည်ဆောက်ရေးစီမံကိန်းကမူလနေထိုင်ရာကျေးရွာများမှာလူ့ပတ်သက်ရပ်ကွက်သူများတို့ပြောင်းရွှေ့နေရာချတပေးပြီးဖြစ်တော်လဲ၎င်းကာလရဲ့နောက်ပိုင်းမှာအိမ်ကောင်ကြပြီးအိမ်ခွဲသူများလေယာဉ်မြေသိမ်းဆည်းခံမှုကြောင့်မိသားစုနေထိုင်ရေးအခက်အခဲရှိသောအိမ်ကောင်သူများနေထိုင်နိုင်ရေးအတွက်စီစဉ်ဆောင်ရွက်ဆောင်ရွက်ပေးရန်တင်ပြခြင်းများကိုစီစစ်ပြီးတော့ဒီလိုစီမံတဲ့ကုမ္ပဏီမှအင်အားစီမံကိန်းများ၊ရေကွက်စီမံကိန်းများပေါ်ဆောင်ခြင်းမှာဆောင်ရွက်ပေးနိုင်ရန်ပတ်တည်းတဲ့ကားရှိပါသောပြည်ပြန်ပြည်တော်စုမသားရေးကော်မတီအနေနဲ့ရေးွက်စီမံကိန်းများအင်အားစီမံကိန်းများပေါ်ဆောင်ရန်စီစဉ်လျက်ရှိပါကြောင်းနဲ့အမှန်တကယ်ဒီတိုင်းပဲပြည်သားလူများအမှန်တကယ်နေလာပြီးတော့အခက်အခဲရှိသောပြည်သားလူများကိုဦးစားပေး
နေရာချထားနိုင်ရင်စီစဉ်ဆောင်ရွက်ရရှိပါတော့ဖြစ်ကြဖြစ်ပါတော့မေကွန်ရှင်ဦးတန့်စင်ထွန်းကနေပြည်တော်စီမံကိန်းအကောင့်ထဲပေါ်ရမှာဒေသခံတောင်သူတွေကရှာမြေ၊လေယာမြေနဲ့အခြားမြေအမြောက်များသိရှိခံခဲ့ရပြီးမယ်။နေပြည်တော်မြို့သိကြီးမှာပြည်သူတွေဝယ်ယူဖို့မြေခွက်တန်ဖိုးတအေကကျပ်သိန်း20၊ကျပ်သိန်း30စသဖြင့်သတ်မှတ်ရောင်းချခဲ့ပြီးမယ်။ရိုးသားတဲ့ပြည်သူတွေဝယ်ယူဖို့မြေခွက်မရှိခဲ့ကြောင်းလက်ရှိမှာစိုက်ပျိုးမြေနှဲပါလာမှုကြောင့်ရွာမြေမတိုးချဲ့နိုင်မှုနဲ့လူဦးရေတိုးပွားလာမှုတွေကြောင့်ဒေသခံပြည်သူတွေဟာအိမ်ယာမြေခွက်လိုအပ်ရှိနေတယ်လို့ပြောပါတယ်။ဒီပြည်တော်မြို့သိစုမြန်ကြီးမှာကုမ္ပဏီကြီးများတက်မတော်သားများနဲ့ဝန်ထမ်းများအတွက်မြို့မြေခွက်အမြောက်များကိုဖွဲ့ဝင်ခြားထားပေးခဲ့ပါတယ်။ပြည်သူများဝယ်ယူရန်မြေခွက်တန်ဖိုးကျပ်သိန်း20 30သတ်မှတ်ရောင်းချခဲ့တော့လေ။ဒုသားတဲ့ပြည်သူများဝယ်ယူရန်မြေခွက်မရှိခဲ့ပါဘူး။ပြည်내နေပြည်သူတို့အတွက်စိုက်ပျိုးမြေလက်ပါလာခြင်းကြောင့်ရွာမြေများအချက်နိုင်ခဲ့ပါ။ဒုဝါလာတဲ့လူဦးရေတို့ကြောင့်ဒေသခံပြည်သူတို့ရဲ့တို့အတွက်အင်ယာမြေခွက်များလိုအပ်ပြည့်ရရှိနေပါတယ်။ဒေသခံတောင်သူများကယခုခါထောက်ခံခြင်းရရှိမှုနဲ့ပတ်ခဲ့ခြင်းကြောင့်ထပ်မံရရှိလိုမှုများတင်ပြနေကြပြီးအကောင့်ထဲမပေါ်သောပြည်များတွင်ကျူးကျော်ထွန်းရက်ဆက်ပြုမှုများလည်းရှိနေပါတယ်။နေပြည်တော်စီမံကိန်းကြောင့်ရွာမြေသိမ်းဆီးခံရတဲ့ပြည်သူတွေကိုရက်ွက်အစ်စ်တွေဖော်ထုတ်ပြီးပြန်လည်နေရာချထားပေးခဲ့ကြောင်းလေယာမြေနဲ့အခြားမြေသိမ်းဆီးခံရတဲ့တောင်သူအချို့မှာမြေယာထောက်ပံ့ခြင်းနဲ့မြို့မြေခွက်တွေရရှိခဲ့ပေမယ့်တောင်သူအများစုဟာဥပိုင်ပေါက်လေအတွက်တအေကကျပ်3သိန်းခွဲနှုန်းဥပိုင်ပေါက်ရအတွက်တအေက2သိန်းခွဲနှုန်းနဲ့တတော်ကျူးလေအတွက်တအေက2သိန်းနဲ့ရာအတွက်3သိန်းနှုန်းသာမြေယာထောက်ပံ့ခြင်းရရှိခဲ့တယ်လို့ဦးတန့်စင်ထွန်းရဲ့ပြောကြားချက်အရသိရပါတယ်ဆက်လက်ပြီးဘိခရံဝဆုံးအုပ်ကျေးရွာရှိဦးရင်ချမ်းတို့အတွင်မပေါက်ကွဲသေးတဲ့လက်ပြမိုင်းဘုံများတွေ့ရှိရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်သတင်းစာရိုက်တိုင်းဒေသကြီးဘိခရံပလောမြို့နယ်ပလောမြို့မှာဝဆုံးအုပ်ကျေးရွာရှိဦးရင်ချမ်းတို့အတွင်မှာဇန်နဝါရီလ22ရက်နေ့ကမပေါက်ကွဲသေးတဲ့လက်ပြမိုင်းဘုံတွေကိုတွေ့ရှိခဲ့ပြီးအချိန်မရွေးပေါက်ကွဲနိုင်တဲ့အန္တရာယ်အတွက်စိုးရိမ်နေရတယ်လို့ဒေသခံတွေကပြောပါတယ်လက်ပစ်ပုံတွေတွေ့ရှိခဲ့တဲ့နေရာဟာဝဇုံအုပ်ကြီးရွာကနေအရှိတောင်ဘက်တမိုင်ကျော်အကွာမှာရှိတဲ့ကရင်ဒေသခံတွေအခေါ်လိုဖိုးဆိုးတောင်ကြီးမှာရှိတဲ့ဥယျာဉ်ခြံအတွင်းမှာတွေ့ရှိတာဖြစ်ပြီးခြံကိုတီဟိုစိတ်သွားကောက်သူဒေသခံတို့ကစတင်တွေ့ရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ဘောကတော့ဒီလက်ပစ်ပုံပဲဖြစ်ဖြစ်အဲ့မှာဘုံကြီးလေးဖြစ်ဖြစ်ကျွန်တော်တို့အဲ့ဒီမြေကြီးနေနေနဲ့ကြီးရောခုနပြောတဲ့တန်းမြင့်လေးကြီးကြောင်းနဲ့ကြီးရဲ့နေရာမှာဝဇုံအုပ်ကြီးရွာရှိတယ်အဲ့အရင်ရေချင်ငယ်တို့ရဲ့အချိန်မှာမပေါက်ကွဲတဲ့ဘုံကြီးတို့လက်ပြဘုံတို့အစားရှိနေတဲ့အဲ့အိုင်လည်းတို့ကတိရပြီဆိုရင်နေရာချင်းကြတိရပြီဆိုရင်ကျွန်တော်တို့ဆီကနေပြီးတော့မှရှင်းနေပြီအင်ဂျင်နီယာတန်ရင်ကနေတက်ခွဲရနေလို့မှဆစ်တည်ပြီးကျွမ်းကျင်တဲ့ဆစ်တည်ပြီးပြီးရင်ရှင်းနေတဲ့ဒီတက်ခွဲကဆစ်တည်နေတဲ့ဒီတက်ခွဲဘုံကြီးတွေကိုဖယ်ရှားရှင်းနေပြီးပါတယ်အဲ့အိုင်အုပ်ချုပ်ရင်းနဲ့အုပ်ချုပ်မှုနဲ့ဆက်သွယ်ပြီးတော့ရောက်ရှိတဲ့နေရာမှာတွေ့ရတာနဲ့ချက်ချင်းဆောင်ရွက်ပြီးတော့မှဖက်ချခြင်းလေးပါလားသူရေးချင်းလေးတန်းပေါ့နော်အနေမရှိအောင်ရွာနဲ့နီးကပ်တဲ့နေရာမှာဖြစ်တဲ့အတွက်ကလေးတငယ်တွေနဲ့မသိနားမလည်သူတွေစော်ကစားမိပါကအချိန်မရွေးပေါက်ကွဲနိုင်ပြီးအသက်အန္တရာယ်ရှိနိုင်တာကြောင့်စိုးရိမ်နေရတယ်လို့ဝဆုံးအုပ်ကြီးရွာကဒေသခံတဦးဖြစ်တဲ့စောစေးကဘောတူကအခုလိုပြောပါတယ်ကျွန်တော်တို့သွားပြကြည့်တဲ့အချိန်မှာမိုင်းတွေ့ရှိရတယ်မိုင်း10လောက်လောက်10လောက်ကျော်တယ်တွေ့တယ်ဒီ10လောက်ကျော်မှာကျွန်တော်တို့မိုင်းရပြောရမယ်ဆိုရင်ဒီမိုင်းတွေကကလေးတွေမသိပဲပွားကြိုက်မိရလဲပောက်ွက်တတ်တယ်အဲပြီးတော့ဆော့ကစမိလဲပောက်ွက်တတ်တယ်ပြီးတော့ဒီရပြေတွေကြီးလာတဲ့အချိန်မှာလူများမသိပဲပွားခုံမိတာဒီဓာတ်နဲ့ခုံမိတာတို့ပောက်ွက်မှာကိုလဲတော့လို့စိုးရိမ်နေရတယ်ဟုတ်လက်ရှိဒီမိုင်းနဲ့ပတ်သက်ပြီးပေါ့နော်ဒီလက်ပစ်ပုံတွေတွေ့တဲ့ဟာကိုဘယ်သူအကြောင်းကြောက်ပြီးတော့ဟိုဆက်လုပ်ဖို့တော့မရှိတယ်ပေါ့ဟုတ်ကဲ့ဒီမိုင်းနဲ့ပတ်သက်ပြီးတော့တွေ့ရှိရတဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီထွေအုပ်ကိုအကြောင်းကြမယ်ဒီပလောက်ထွေအုပ်ကိုကြောက်ကြမယ်ဒီထွေအုပ်ကနေဒီစစ်ဒီတတကဆက်နဲ့ကိုကြောက်ကြမယ်ပေါ့ဟုတ်ဒီအားနဲ့ပတ်သက်ပြီးတော့ရွာသားတွေကဘယ်လိုစိုးရိမ်မှုတွေရှိနေလဲရွာသားတွေကသူတို့ကလေးတွေကိုအတွက်သူတို့စိုးရိမ်ပါဒီကလေးကနှစ်ကလေးပဲတောမှနေတဲ့လူကလေးတော်များကသူကမိဘမရှိရချင်းသူတို့ဟိုသွားလိုက်ဒီသွားလိုက်ပြီးတော့သူတို့ရဲ့အဲခြံထဲသွားကိုအခုပြည့်ရနေရမှာလက်ခြံထဲမှာဖြစ်နေတဲ့အတွက်ဒီခြံထဲသွားဒီဟိုစေးတို့ဘာလို့ကောက်ပြီးသူကမသိဘူးနော်ပဲသွားပြီးတော့ဒီမိုင်းကိုတွေ့ပြီးတော့အော်ဆော့ကကြမ်းမိရင်လည်းသူကဒီကလေးတွေအတွက်စိုးရရတာပေါ့ပြီးတော့သူကြီးတဲ့အတွက်လည်းမသိဘူးနော်သွားပြီးတော့အာပြည်ကြီးရဲ့ခောက်ရဲချိန်မှာအာပေါက်ကွဲတယ်မှာလည်းစိုးရရတာပေါ့ဝဆုံးအုပ်ကြီးရွာမှာအင်ဂျင်200ကျော်နဲ့လူဦးရေ1000ကျော်နေထိုင်ပြီးဥယျာဉ်ခြံနဲ့တောင်ရလုတ်ကင်ကျင်းကိုအထူးကလုတ်ကင်ကြရတယ်လို့သိရပါဗျာရ
ရှိပေးအနေရဲ့စိုးရိမ်ရမှုကြောင့်ဇလွန်ကန်နာတာနယ်နယ်မြေအတွင်းနေထိုင်သူများပြောင်းရွှေ့ပေးရန်တိုင်းအစိုးရညွှန်ကြားရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှိပေးအနေရဲ့စိုးရိမ်ရပြီးတာတမန်ကြန့်ခံရေးကောင်းမွန်စေဖို့ဆောင်ရွက်မှာဖြစ်တာကြောင့်ဇလွန်ကန်နာတာနယ်နယ်မြေအတွင်းနေထိုင်သူတွေပြောင်းရွှေ့ပေးဖို့အရာရီတိုင်းဒေသကြီးအစိုးရအဖွဲ့ကညွှန်ကြားထားတယ်လို့သိရပါဗျ။တာတမန်နယ်နိမိတ်အတွင်းမှာရှိတဲ့အင်ဂျီ320ရွှေပြောင်းရမှာဖြစ်ပြီးသက်ဆိုင်ရာဌာနတွေကတာဝန်ရှိသူတွေလွတ်တော်ကိုယ်စားလှယ်တွေနဲ့မြို့မီမြို့ဖတွေကတွဲဆုံညှိနှိုင်းမှုတွေရုံးလုံထုံးလုံနီးနဲ့အညီသတိပေးစာထုတ်ပြန်မှုတွေဆောင်ရွက်လျက်ရှိရလို့ဇလုံးမြို့နယ်ဆယ်မြောင်းနဲ့ရေအုံချမှုစီမံခန့်ခွဲဦးစီးဌာနကဦးစီးအရာရှိဦးစိန်မောင်ကပြောပါရယ်ကျွန်တော်တို့ကနဒါဆိုပြန်အင်္ဂလိပ်မြန်မာကတည်ဆောက်ခဲ့တာဖြစ်တဲ့အတွက်နှစ်ပေါင်းကြာခဲ့ပြီပေါ့နဂိုကေကတော့နဂိုကတော့ကျွန်တော်တို့ကနဒါနေရာအဝေးကြီးပေါ့အဲ့တော့လေကျွန်တော်ရည်သီးကြောပြောလဲအရာမြင့်ခဲ့ပြောင်းလဲရည်သီးကြောပြောလဲမှုကြောင့်အခုခါမှာကျွန်တော်တို့ကကမ်းမြေကစားရည်မြို့နာမှာကျွန်တော်ဖြစ်ပေါ်နေတယ်ဖြစ်ပေါ်နေတော့အခုလက်ရှိနေထားဆိုရင်ကျွန်တော်တို့ကမြို့နဲ့အနီးကဆုံးနေရာဖြစ်တဲ့အတွက်အန္တရာယ်ပေးနိုင်ဆုံးနေရာတစ်ခုဖြစ်ကျွန်တော်တို့ကမြင်ရတာပေါ့တွေ့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ဒါရင်းပေါ်ဒီတာဓမ္မချက်ခိုင်နေဆောင်ရွက်ဖို့အတွက်ကျွန်တော်တို့ဆောင်ရွက်တဲ့နေရာမှာသူတို့အတာဓမ္မနဲ့လိမ္မာနေတဲ့ဟိုအင်တော်စုတွေရှိပါတယ်ဒီအင်တော်စုတွေကမစင်မချင်းနေထိုင်မှုကြောင့်လဲကျွန်တော်တို့ဒါပြည့်စုံဝင်မှုတွေဖြစ်ပြီးတော့မှစိုးရတဲ့အနေအထားဖြစ်တဲ့အတွက်ကျွန်တော်ဒါတွေကိုကျွန်တော်တို့ကသူတို့ကိုရွှေ့ပြောင်းစေရည်အတွက်ကျွန်တော်ရမီရဖာတွေကျွန်တော်တွတ်တော်ကိုယ်စားလှယ်တွေမြို့သားဌာနဆိုင်ရာတွေနဲ့စုပေါင်းပြီးတော့မှဖွဲ့ပြီးတော့မှကျွန်တော်တို့ကဒါတွေအချင်းချင်းကျွန်တော်တို့ဒီကနဒါနယ်နိမိတ်တွေမှနေတဲ့လူငါတွေချပြဆွေးနွေးပြီးတော့မှဒါဒီလုံငန်းကိုဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်ဒီတော့ရွှေ့ချင်းကိုဆောင်ရွက်မှုကျွန်တော်စီစဉ်ခဲ့ခြင်းဖြစ်ပါတယ်တာတမန်နယ်နိမိတ်အတွင်းနေထိုင်သူတွေပြောင်းရွှေ့ရေးအဆင်ပြေစေဖို့တိုင်းစိုးရအဖွဲ့ကမြေနေရာစီစဉ်ပေးထားပြီးဖြစ်ပြီးလက်ရှိအင်ဂျင်250ခန့်ရွှေ့ပြောင်းပြီးဖြစ်ပါတယ်။ကြံရှိတဲ့အင်ဂျင်တွေဆက်လက်ပြောင်းရွှေ့ရေးအတွက်လည်းစီမံဆောင်ရွက်လျက်ရှိရလို့ဦးစိန်မောင်ကခုလိုဆက်လက်ပြောပါရယ်။ဒီလိုဆောင်ရွက်တဲ့နေရာမှာလည်းကျွန်တော်တို့ကဟိုသူတို့ကိုဟိုချက်ချင်းရွှေ့ဆိုမှုပေါ့ကျွန်တော်တို့တိုင်းဒေသကြီးစိုးရအဖွဲ့ကိုတင်ပြပြီးတော့မှမြေနေရာရရှိရေးအတွက်ကျွန်တော်တင်ပြပါရတယ်။အဲ့မှာတိုင်းဒေသစိုးရလည်းကျွန်တော်တို့ကဒါတားကြီးတက်ပြီးပြီးတော့မှနင်းအဲအေဂျေ320ပဲကိုနင်းရဝယ်ယူခွင့်ဝယ်ခွင့်ဝယ်ပေးပါတယ်ဝယ်ပေးရတာမှာကျွန်တော်တို့ကဒါတွေကိုရှင်းပြောင်းဖို့စီစဉ်ခဲ့ပါတယ်ရှင်းပြောင်းဖို့စီစဉ်တဲ့နေရာမှာလည်းဟိုသူတို့ကိုကျွန်တော်တို့လူကပြောင်းဝင်းခါလာနေပြီးတော့မှဟိုတိန်တော်ရှင်းပြောင်းတဲ့အင်တော်စုတွေကိုတိန်တော်ကိုငွေကြေးတက်တဲ့နေပစ္စည်းဆယ်မျိုးကိုပံ့ပိုးပြီးတော့မှတောက်ရှိစီပါပါတယ်ရှင်းပြောင်းတဲ့ကွက်တွေမှာလည်းကျွန်တော်တို့ကရေမီးတွေကျွန်တော်တို့ကဒါတွေရရှိတွေ့လဲကျွန်တော်တို့ကမြို့မြို့ပါတွေတွတ်တော်ကိုစလဲတာမြေဆင်းဆင်းဆောင်ရွက်နေရှိပါတယ်အခုလက်ရှိနေထားဆိုရင်အင်ဂျင်ပေါင်း350ရှိရတဲ့မှာကျွန်တော်တို့ကဟို250လောက်250ပြောင်းပြီးပါတယ်250ပြောင်းပြီးတယ်ကျန်တဲ့အင်တော်စုတွေမှာကျွန်တော်တို့ကကျန်တဲ့အင်တော်စုတွေမှာအခြေခံလူစားတွေရှိလို့ကျွန်တော်တို့အဲ့ဒီမှာစီဝါရီရဒါအလုပ်ကံတွေရှိပါတယ်စီဝါရီရဒါအလုပ်ကံတွေမှာတောင်းရှိဝင်အခက်အခဲမရှိဘူးလို့ကျွန်တော်တို့ပြောစားပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကမြို့ရဲ့ဒါဟိုရေမီးကာကွယ်ဟိုအနေရကိုကာကွယ်နိုင်ဖို့အတွက်ပြောင်းရွှေ့ပေးပါရကျွန်တော်တို့ကတိုက်တွန်းပါတာတမန်ဥပဒေအခန်း6ပုံမှန်22မှာမြည်သူမတာတမန်မော်ရင်၎င်းတာတမန်ဤနန္ဒမိတ်အတွင်းမှာ၎င်းကျူးကျော်ဝင်ရောက်နေထိုင်တာစိုက်ပျိုးမွေးမြူတာအဆောက်အအုံများဆောက်လုပ်တာနဲ့ဆင်ရန်တရားတစ်ခုခုထားရှိအသုံးပြုခြင်းမပြုရလို့တားမြစ်ထားပါတယ်တားမြစ်မှုကိုကျူးလွန်ကြောင်းပြစ်မှုထင်ရှားစီရင်ခြင်းခံရပါကထို့သူကိုနှစ်နှစ်ထက်မပိုသောထောင်ဒဏ်ချမှတ်ရမယ့်အပြင်ငွေဒဏ်လဲချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်ကလောမြို့နယ်နန်းပါတဲ့ကျွေးရွာရှိရှမ်းရုံမှအစဉ်စခန်းကိုခရီးသွားများပုံမလာရောက်လေပတ်စရန်အဆင့်မြင့်တယ်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်နန်းပါတဲ့ကျွေးရွာရှိရှမ်းရုံမှအပန်းဖြေစင်စခန်းကိုပုံမဖွင့်ဖြိုးတိုးတက်ပြီးခရီးသွားများလာရောက်လေပတ်မှုများပြားစေရန်ဆွဲဆောင်မှုများဖြင့်အဆင့်မြင့်တယ်မို့စီစဉ်ထားတယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့ထံမှသတင်းရရှိပါရစေ။ရှမ်းပြည်နယ်ဇိုရအဖွဲ့စီးပွားရေးနဲ့ဗန္ဓာရေးဝန်ကြီးဦးစိုးညွန့်လင်းနဲ့ဌာနဆိုင်ရာတာဝန်ရှိသူတွေပါဝင်တဲ့အဖွဲ့ဟာဇန်နဝါရီလ23ရက်နေ့မှာရှမ်းရုံးမှစင်စခန်းကိုတွားရောက်ကြည့်ရှုစစ်ဆေးခဲ့ပြီးဆောင်ရွက်နေတဲ့လုပ်ငန်းအခြေအနေတွေနဲ့ရှေ့လုပ်ငန်းအစဉ်တွေကိုတင်ပြဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ရှမ်းရုံးမှအပန်းဖြေစင်စခန်းဟာကလောမြို့နယ်ကလောတောင်အစင်းလန်နန်းပါတက်ကြီးရွာမှာစင်စခန်းသို့ဆိုင်းပုံအတိုင်းလေးဖာလုံးသာဝင်သွားရပြီးလမ်းမဆက်သွယ်ရေးကောင်းမွန်နေပြီဖြစ်ကြောင်းအော်တိုဝါကနေမလာအထိခီးသွားရသည်မှာစင်စခန်းကိုပုံမိုသိရှိနိုင်စေဖို့ခီးသွားလာရေးလုပ်ငန်းမြင့်တင်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။အခုနောက်ပိုင်းမှာနိုင်ငံရဲ့အနေအထားရတက်တုတ်လို့မရှိတဲ့ကောင်ပေါ့တက်တုတ်လို့ရစီမှာကိုကိုနေတဲ့ကောင်တွေရတယ်ကိုပြီးသွားလုပ်ငန်းတွေတစ်ပတ်လမ်းဝင်ပြီးရရှိအောင်နောက်ဆင်းတွေကိုလည်းထိမ့်သိမ့်နိုင်အောင်ကိုရည်ရည်နဲ့ကိုစစ်စကန်းတွေကဖွင့်တာပေါ့ဖွင့်ရတဲ့ကောင်ကကျွန်တော်ဆန်းပြနေတာကကနားပိုင်းစစ်စကန်းအနေနဲ့ဟာဖွင့်တာပြီးသွားအရေးအတွက်ကတော့ကျွန်တော်တို့ကတစ်မိနစ်တစ်မိနစ်ပုံပုံများပြလာအောင်နောက်တစ်ခုကလည်းဒီပြီးစဉ်ဒီတဲ့ဟိုအချိန်အနေနဲ့လာပြီးတော့မှအရှင်ရေအကြောင်းသိအောင်ပြီးရင်ဆန်စီလို့ရအောင်ဒါတွေအပြင်ကိုခုနကတော့
ဟိုမာဒီယာပစ္စည်းဝယ်ခြင်းနဲ့ဝယ်လို့ရအောင်နောက်တစ်ခါဟိုပေါ်မှာလည်းရေကုန်နေနေရာမှာလည်းမာဒီယာဓာတ်ပုံတွေလည်းရိုက်လို့ရအောင်နောက်ဒီလိုသွားတဲ့ခီးသွားဧည့်တွေတို့ပေါ့အတက်ဆင်းနေရာလည်းအန္တရာယ်မရှိအောင်ပေါ့လိုအပ်တဲ့နေရာမှာကျွန်တော်တို့ဟိုအခြေခံဆောက်အုံတွေလည်းလုပ်ပြီးတော့မှာခီးသွားမှုတွေဆောက်အုံ ရှမ်းရိုးမှာပန်းဖြေစင်စခန်းကို2019ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအခုနှစ်2019ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မှာတနည်းပြည့်ထိမ့်မှတ်အနေနဲ့နန်းပန်တက်စတင်ကြောင်းကကျောင်းသားကျောင်းသူလေးတွေနဲ့ဆင်တွေကိုဘူဖေးကျွေးတာပျော်ပွဲရွှင်ပွဲတွေပြုလုပ်သွားဖို့အစီအစဉ်ရှိရလို့စင်စခန်းကလက်ထောက်မန်နေဂျာဆိုင်းတန်းနိုင်ကပြောပါတယ်ကျွန်တော်တို့ရှမ
bawa Allah ni, anu mana? Sila pun Facebook tak guru, naya, naya ni ni yang kau tu siapa? ရှယုမဆင်ဆက်ခန်းမှာစင်တီ၃ကောင်စင်မ၅ကောင်စုစုပေါင်းစင်၈ကောင်ရှိပြီးစင်တွေနဲ့ဒေါ်ရင်လေပတ်တာစင်တွေကိုရေးချတာအစာကျွေးတာစင်ဆက်ခန်းအတက်လန်နှမိုင်မှာရှိရဲ့ရေတခုံတွေကိုတွားရောက်ကြည့်ရှုတာဒေါ်ရင်လမ်းလျှောက်အပန်းဖြစ်တာတွေအဖြစ်စင်တွေရဲ့တဘာဝစင်တွေကိုချစ်ခင်တဲ့စေဘုအတွက်စင်ဆက်ခန်းကိုကြည့်ရွေးဖွင့်လှစ်တာဖြစ်တယ်လို့သိရပါတယ်မြန်မာနိုင်ငံတနိုင်ငံလ
အမတ်တရပစ္စည်းဆိုင်ခန်းတွေနောက်ထပ်ဖွင့်လှစ်သွားဖို့အစီအစဉ်ထားကြောင်းကလောင်းမြို့နယ်ဒေသဟာဝါပေါ်တဲ့အတွက်ဝါလက်မှုလုပ်ငန်းတွေနဲ့ကျေးရွာတစ်ဖက်တစ်လမ်းဝင်ငွေရရှိစေရေးဆောင်ရွက်သွားမှာဖြစ်ကြောင်းနောက်ပိုင်းမှာအစာအုပ်တွေတိုးချဲ့ပြီးချိန်မှာခီးသွွားကုမ္ပဏီတွေကိုဖိတ်ကြားပြီးစစ်စခန်းကိုလေးလာနိုင်မှုအတွက်ခီးသွွားမြင့်တင်ရေးလုပ်ငန်းတွေတိုးချဲ့ဆောင်ရွက်သွားမှာဖြစ်ကြောင်းဟိုတယ်နဲ့ခီးသွွားလာရေးညွှန်ကြားမှုဦးစီးဌာနပြည်내ညွှန်ကြားရေးမှုဦးထင်အောင်နိုင်ကပြောပါရယ်ရှမ်းပြည်နယ်မှာစင်စခန်းနှစ်ခုရှိကကလောမြို့နယ်မကွေကြီးရွာမှာလည်းပုဂ္ဂလိကပိုင်စင်စခန်းတစ်ခုရှိတယ်လို့သိရပါဗျ။အာနာသိန်းရဲ့အမိန့်ပေးနေတဲ့ဟုအမေရိကန်ကိုဗင်နီဇွဲလာဆွတ်ဆရဲဆရဲသတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတွင်းအာနာသိန်းမှုဖြစ်အောင်အမေရိကန်ဒုသမ္မတမိုက်ပန့်စ်ကပေါ်တင်အမိန့်ပေးနေတယ်လို့ဗင်နီဇွဲလာသမ္မတကဆွတ်ဆွဲပြောကြားလိုက်ပါတယ်။ဇန်နဝါရီလ22ရက်နေ့ကရုပ်သံကနေဒယ်စီရော့ဒရီဂတ်စ်ကပြောဆိုလိုက်တာဖြစ်ပြီးမိုက်ပတ်အနေနဲ့မိမိနိုင်ငံရဲ့အရေးကိုသာအာရုံစိုက်ဖို့နဲ့ဗင်နီဇွဲလားနိုင်ငံရဲ့ပြည်တွင်းရေးကိုဝန်ဆက်ခွင့်မပြုဘူးလို့သူမကဆိုပါတယ်။အဲဒီနေ့အစောပိုင်းကတတပေါ်မှာမိုက်ပတ်စတင်လိုက်တဲ့ဗီဒီယိုကိုတံပြန်တိုက်ခိုက်တဲ့အနေနဲ့အခုလိုမှတ်ချက်တွေထွက်ပေါ်လာတာဖြစ်ပြီးဗီဒီယိုထဲမှာဗင်နီဇွဲလားသမ္မတနီကိုစလက်စ်မာဒူရိုကိုအာဏာရှင်လို့ခေါ်ဆိုထားကဗင်နီဇွဲလားနိုင်ငံရဲ့ပြည်သူကောင်းတွေအနေနဲ့အမေရိကန်ပြည်သူတို့ရဲ့ကိုယ်စားသူတို့ရဲ့အတန်ကိုမနှက်ဖြတ်မှထုတ်ဖော်ဖို့နဲ့ဒီမိုကရေစီပြန်ရတဲ့အထိအမေရိကန်ကသူတို့နဲ့အတူယက်တီသွားမှဖြစ်ကြောင်းဖော်ပြချက်တွေပါဝင်ခဲ့ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့လေဗင်နီဇွဲလားဆက်သွယ်ဝင်ကြီးဟိုဟီရော့ဒရီဂတ်စ်ကမိုင်းပတ်ဟာဇန်နဝါရီလ23ရက်နေ့ဆန္ဒပြမှုမှာစူးစူးပူပူဖြစ်အောင်အကြမ်းဖက်သမားတွေကိုအမိန့်ပေးနေတယ်လို့ဆွဆွဲခဲ့ပါတယ်။ဇန်နဝါရီလ22ရက်နေ့ကမြို့တော်ကာရာကက်စ်ရဲ့မြောက်ဘက်ရှိစစ်ဌာနချုပ်တစ်ခုမှာစစ်သားတစုကပုံကန်အုံကြွပေးလူတို့အနေနဲ့သူတို့ဘက်ကနေထောက်ခံပါဝင်လာဖို့ဆိုရှယ်မီဒီယာမှာဗီဒီယိုတစ်ခုနဲ့လှုံ့ဆော်ခဲ့ပါတယ်။နောက်ပိုင်းမှာတော့စခန်းကိုရဲနဲ့စစ်တပ်ကဝိုင်းလိုက်တဲ့အတွက်ပုံကန်တဲ့အုပ်စုကလက်နက်ချခဲ့ပြီး28ဦးဖမ်းဆီးခံလိုက်ရတယ်လို့သိရပါတယ်။မာကိုပီရက်စ်ဟီမန်နက်စ်ရဲ့အာနာရှင်အစိုးရကြာဆုံးမှု62နှစ်ပြည့်အထိမ်းအမှတ်နေ့ဖြစ်တဲ့ဇန်နဝါရီလ23ရက်နေ့မှာအေယာမလန်ထရက်ဆန္ဒပြမှုကြီးလုပ်ဖို့အတိုက်ခံဘက်ကကြေညာထားတာပဲဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့တော်ရိုင်းတိရိစ္ဆာန်အစိပ်ပိုင်းများကိုလာအိုနိုင်ငံသို့အမှောက်ခိုးတင်သွင်းမဲ့အမျိုးသား၄ဦးကိုထိုင်းရဲတပ်ဖွဲ့အချိန်မီဖမ်းဆီးနိုင်ခဲ့ရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းရဲတပ်ဖွဲ့ကတော်ရိုင်းတိရိစ္ဆာန်တွေကိုနိုင်ငံဖြတ်မှောက်ခိုးကူးနေတဲ့ခိုင်တကိုင်းကိုအချိန်မီဖမ်းဆီးနိုင်ခဲ့ပြီးလာအိုနိုင်ငံကိုမှောက်ခိုးတင်သွင်းမဲ့ဝက်ဝံလက်သေးနဲ့ကြားအယူအပါဝင်တိရိစ္ဆာန်အစိပ်ပိုင်း1600ကျော်ကိုတိမ့်စီရမိခဲ့လို့သိရပါဗျ။လာအိုနိုင်ငံသားကာတိုင်စီဆူဝန်ထိုင်းနိုင်ငံသားတမနွန်ကောင်တီနဲ့ဝါရာပေါင်ဗီယက်နမ်နိုင်ငံသားငူယင်ဝဟက်တို့ကိုဖမ်းမိခဲ့တာဖြစ်တယ်လို့သတင်းစာရှင်းလင်းပွဲတစ်ခုမှာထိုင်းရဲတပ်ဖွဲ့ကပြောပါတယ်။ဘန်ကောက်ပက်စီအပီပီဆိုင်ရာဘတ်ကားလမ်းကြောင်းကနေလာအိုနိုင်ငံစီတောရန်ထရိတ်ဆန်အစိပ်ပိုင်းတွေမှောက်ခိုးသွင်းမှုကြံစီနေတဲ့ဆိုရယ်သတင်းပေးမှုအရစုံစမ်းစစ်ဆေးမှုတွေဟာဇန်နဝါရီလ19ရက်နေ့မှာကာတိုင်ကိုအရင်ဆုံးဖမ်းမိခဲ့တာဖြစ်တယ်လို့ထိုင်းပြည်ရဲ့ရဲတပ်ဖွဲ့ရဲ့အကြီးအကဲတဦးကပြောပါတယ်။ရဲတပ်ဖွဲ့ဟာအယုဒ္ဓရခရိုင်ရှိ N419 ဒေသမှာဘတ်ကားတစ်စီးကိုရပ်တန့်ရှာဖွေမှုအတွင်း
ဒရိုက်ဆန်အစိပ်ပိုင်းတွင်နေအရှိုးတွေကိုတွေးရှိခဲ့ရတယ်လို့သိရပါတယ်။အဲဒီလိုရှာဖွေသိမ်းဆဲရမိခဲ့တဲ့ပစ္စည်းတွေဟာကြာအယူလေကြောင်းနဲ့အရှာဝတ်နဲ့အကောင်ရှိစေကြောင့်ခြေသေးလက်သေးအစိပ်ပိုင်း1600ချောက်ဆက်ခုလို့ဖြစ်ပြီးခမန်းတံမိုးအပြင်ဘတ်ရှစ်တန်းကျော်ရှိတယ်လို့သိရပါတယ်။အဲဒီနောက်မှာတော့အဲဒီထုတ်ကိုထုတ်ပို့ပေးပြီးတယ်ယူပို့ဆောင်ရမှာအစင်ပြေအောင်ကူညီခ
တခုကိုဘတ်900ခန့်တန်ကျေးရှိပြီးလဝိယတနာရီနဲ့အဆောင်လက်ဖွဲ့အဖြစ်ပြုလုပ်ထားပြီးရင်တော့ဘတ်8000ကနေဘတ်1000အထိတန်ကျေးရှိတယ်လို့သိရပါတယ်။ကြားရိုးတွေကတော့တိုင်းရင်းစည်းဖို့ဆက်ရမှအသုံးပြုဖို့ဖြစ်တယ်လို့သိရပါတယ်။ဖမ်းမိထားတဲ့အဲ့ဒီအမျိုးသား၄ဦးဟာလည်းအပြည့်ရှိကြောင်းဝန်ခံခဲ့ပြီးသူတို့ကိုထိန်းသိမ်းစောင့်ရှောက်ခံတော်ရန်တရိတ်ဆန်တွေကိုခွင့်ပြုချက်မရှိဘဲလက်ဝယ်ထားရှိမှုတိုးဝှက်မှုတည်ယူရောင်းချမှုအတွက်တရားစွဲဆိုထားတယ်လို့ထိုင်းရဲတပ်ဖွဲ့ကပြောကြားထားပါတယ်။လဲမယုတ်တရားနေလည်ခင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါကျေးဇူးနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေမင်္ဂလာရှိတဲ့နေလည်ခင်လေးကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ